အော်တိုဝါလာ၁၀ရင်းနေကကယ်လီဖိုးနီးယားတောင်ပိုင်းမှာလောင်ကျွမ်းခဲ့တဲ့တော်မီဟာ Riverside Country Mobile Home Park ကအဆောက်အုံတွေကိုပျက်စီးစေခဲ့ပြီးစေမန်ဆိုင်ရာအရေးပေါ်ဌာနတွေလည်းပျက်စီးသွားခဲ့တယ်လို့မိသက်တာဝန်ရှိသူတွေကထုတ်ဖော်ပြောကြားခဲ့ပါတယ်။ Pacific စံတော်ချိန်နေ့လယ်၂နာရီမတိုင်ခင်လောင်ကျွမ်းခဲ့တဲ့ Sandalwood Fire ဟာကယ်လီဖိုးနီးယားပြည်နယ်တလွာလောင်ကျွမ်းနေတဲ့တော်မီအများပြားတွေကတစ်ခုဖြစ်ပါတယ်။အဲ့ဒီတော်မီတွေကြောင့် Pacific Gas and Electric Company ဟာ၎င်းရဲ့ဖောက်သည်6သိန်းခန့်ကိုလျှက်စစ်တအားတွေချက်ချင်းဖြတ်တောက်ပစ်ခဲ့ရပါတယ်။ Sandalwood Fire တော်မီဟာညနေ4နာရီလောက်မှာဧက500ကျော်ကိုလောင်ကျွမ်းသွားစေခဲ့တယ်လို့သိရပါတယ်။အဲ့ဒီတော်မီကိုအပြည့်အဝထိန်းချုပ်နိုင်ခဲ့တယ်လို့ Riverside County မိသက်ဌာနက၎င်းတို့ရဲ့ website မှာဖော်ပြခဲ့ပါတယ်။အဆောက်အုံအများပြားပျက်စီးသွားခဲ့ပြီးဗီလာကယ်လီမီဆာမိုဘိုင်းဟောပတ်ထဲကစေဘဆိုင်ရာဌာနအများပြားပျက်စီးသွားခဲ့တယ်လို့ဆိုပါရယ်မိုဘိုင်းဟောပတ်အနီးမှာနေထိုင်သူတွေအတွက်မဖြစ်မနေပြောင်းရွှေ့မိတ်ထုတ်ပြန်ပေးခဲ့တယ်လို့မိသက်တာဝန်ရှိသူတွေကပြောကြားခဲ့ပါရယ်